မင်္ဂလာရှိောနေ့လီမှာကျွန်တော်ဒေတာပေါ်တိုစတူဒီယိုကနေပြန်လည်ကြိုဆိုပါရစေကျွန်တော်ရောကံဒီနေ့ပစ္စည်းလေးတစ်ခုကို MSN review လုပ်ပြီးတော့မှာပဲ။တော့ဒီပစ္စည်းလေးကိုလွန်ခဲ့တဲ့တစ်ပတ်ကကျွန်တော် online အနေနဲ့မှားရတာဖြစ်ပါတယ်။ဒါလေးကိုကျွန်တော်မှားရတဲ့ပတ်ပြီးဒီနေ့ရောက်လာပါပြီ။ဒါလေးကျွန်တော် MSN ဆက်လုပ်ပါမယ်။ဒါတော့ရောက်လာပစ္စည်းလေးပါ။အချီလေးပေးပါအောင်။ MSN လုပ်မယ်။ကျွန်တော်ထားလေးချက်အောက်ချရမှာမယ်ဆိုတော့ question နေမှာဖြစ်နေ။တော့ဒီမှာကျွန်တော်မှာတော့ပစ္စည်းလေး၄မျိုးပါလာပါတယ်။ဟာလေးလည်းမတည်သေးဘူး။ဆက်ပထမဆုံးထားလေးအရင်ဖောက်ကြည့်ပါမယ်ဒီကောင်လေးပါ။တော့ဖုန်းဖိုင်ဘာပုံစံတည်တည်လေးပါ။ဖက်ကြည့်ကြည့်ပါပါတော့ဒီဖိတ်တိတ်လေးတောင်လေးထားလိုက်ရမယ်ဒီမှာဒီဘောဟက်လေးလည်းပါပါတယ်ဒါလေးခဏထားလိုက်ပါမယ်ကျွန်တော်ဒီဘူးလေးထောက်ကြည့်ပါမယ်ဒီရတာတော့ mobile phone telescope ပဲဟော telescope lens လေးထင်တယ်ဟိုပက်ကေ့ချင်းတွေကစာရင်းတရားတော့သူစပစ္စည်းစပါတာတော့ကျွန်တော်ဒီဖုန်းရဲ့နောက်ဖက်တစ်ချို့ရတက်တဲ့ဟော lens ဖက်တဲ့ clip တွေပါပြီးတော့ဒါကကျွန်တော်ဒီ lens ထိပ်တွေကိုထုတ်တဲ့ဟာလေးအဝတ်လေးပါပါတယ်ဒါတော့ lens ပါချက်ကြည့်ကြည့်ပါlens က for digital camera and mobile phone နဲ့ဆက်ကြည့်ကြည့်ပါမယ်။အဲတော့ lens နောက်ဖက်ချက်မှာဒီ plastic တင်နဲ့ကျွန်တော်ဆွတ်ဆွတ်ဟာတောင်ရလေးလှည့်ရအောင်။အဲပြီးတော့ shell lens cap လေးရဲ့အိုက်ပါတယ်ပစ္စည်းလေးကိုဆက်ကြည့်ကြအောင်။ပြန်ကျွန်တော် review လုပ်ပြန်ပါမယ်ဒါလေးကိုဆမ်းပြီးမှကျွန်တော်ပြန်ပိတ်ထားမယ်ပြန်မှာအလေးရတော့ဖုန်း lens လေးပါပဲဖုန်း lens လေးပါပဲတူမှာတော့အမှ lens တိတိလေးထည့်ဖို့အတွက်အိတ်ကလေးတစ်အိတ်ပါပါတယ်ဟာဆက်တွေ့ရတော့ဒီဖုန်းကလေးလေးဆွဆွလို့ပါပဲ lens လေးတစ်ခုဒါပါ lens လေးလဲဆိုတော့သူ့ခါကဟိုဖိုက်တင်တာပဲသူ့ခါဒီမှာကျွန်တော်ဘာမှတော့စားတော့ရေးတာမတွေ့တော့ပါဘူးချက်ဒီ channel lens နှလုံးထပ်ပါပါတယ်အတား lens မဟုတ်တော့ဘူးရအဲ့မဟုတ်ဘူးဒီကောင်လေးတည်းဟောဒီကောင်ကအဖုံးတူရဲ့အပိတ်အော်ဒီကောင် wireless နေပဲကြာဒီတိတိလေးတစ်ခုပါတယ်ရဲ့ဗျ lens လေးပဲရှင်နေဟုတ်တယ် lens လေးဟော 0.678 wide တော့ဒီကောင် wide and micro လေးပါကျွန်တော်ဆော့ဆော့ lens နဲ့ tracker လေးရမှာထင်တယ်ဒီတိတိလေးပါပါတယ်အစောအောက်တူပေးရတဲ့စင်းနဲ့တော့ဒီလိုဖြစ်ထားလေးတော်တော်စုံပါတယ်။နောက်ဆုံးတော့ကျွန်တော်တို့ဒီစူတော့ပြောရဒီ tripod တိတိလေးမှာကတ်တဲ့ဖုန်းဟိုရာလေးပါ။ဟမ်ညာ။ဒီဖုန်းမလွတ်ကြတော့ဒီမှာတို့ rubber ဟာလေးပါပါတယ်။စမ်းတက်ရရှိပါမယ်။
ဟုတ်ပါပြီအမေတို့ရမယ်ဖုန်းလေးရရင်ကျွန်တော်ဖုန်းပါတယ်ခင်ဗျာဖုန်းနဲ့စမ်းတက်ကြည့်ပါမယ်အဲဒီလဲကလန့်လေးတစ်ခုအရင်စမ်းကြည့်အောင်အမောင်းစင်လောက်တောင်းလေးအခုနည်းနည်းဟာလေးစမ်းတက်ချင်ပါတယ်ကျွန်တော်ဝိုက်လေးထင်တာပဲစမ်းတက်ကြည့်ပါမယ် ဟုတ်တယ်ကြည့်ရင်ဒီတော့လမ်းဆက်ရှိမှဒီကလစ်လေးညှက်လိုက်ရမှာပဲအော်ကျွန်တော်ကြွဖစ်အိုင်းမှာဘိုင်းမဟုတ်ပါဘူးဒါစစောကလိုဝိုင်းနေပေါ့ပေါ့မိုက်ခရိုနဲ့ဒီကတော့ဖစ်အိုင်းနဲ့ဆုပ်ပါတယ်ဖစ်အိုင်းနဲ့ပါမဆိုးပါဘူးကျွန်တော်ဒီရင် ဒီနော်ပြန်လာပါမယ်ဒီလန့်စ်ကိုအလုံးကိုဆန်တက်ခဲ့ပြီးပါပြီခဏလေးကိုရီဗျူးလုပ်ပြပါမယ်ညနေနေ့နှာစင်းနေတဲ့အကြောင်းတိခတ်ပြီးကြည့်ပေးပါပထမဆုံးကျွန်တော်တယ်လီလန့်စ်ကနေစပြောချင်ပါတယ်ဒါတယ်လီလန့်စ်မတက်ခင်ပုံပြီးရင်ဒါတယ်လီလန့်စ်တက်ပြီးပုံဒီပုံကိုကြည့်ကြရင်ကျွန်တော်ဒီတယ်လီလန့်စ်ဟာရှာမနက်မကောင်းဘူးကွန်ထရက်လေဗယ်ရော့တယ်ခရိုမက်တစ်အော်ပရေရှင်နဲ့အများကြီးပ
fusion lens ကတော့ဒုတိယနေရာပေးရပါတယ်ဒါ fusion lens မတက်ခင်ပုံဒါ fusion lens တက်ပြီးပုံတော့ဒီ lens ကတော့ format တက်စင်တဲ့အခါမှာလည်းတော်တော်အဆင်ပြေတယ်သူဘေးကအမင်းကြီးက vision တင်းနေမဟုတ်ပါဘူးเนาะ fusion lens ဆိုတဲ့အတိုင်းပါပါတယ်ပြီးရင်ဒီ lens လေးပါ wide dress micro lens လေးဖြစ်ပါတယ်ဒီကျွန်တော်ရှင်းရပြောပါမယ်ဒီ wide lens ကတခြား lens မှာတွဲဖက်တုံးပြလို့မရပါဘူးဒီ micro lens ပေါ်မှာပဲတီတန်တုံးလို့ရပါတယ်သူကအနေတူလဲတုံးပြလို့မရပါဘူးဒါတော့ wide lens မတက်ခင်ပုံဒီဒါလေးက wide lens တက်ပြီးပုံပါဒီပုံက sharpness မကောင်းဘူး chromatic aberration နေရှိရဲ့ညာတော့ညာတော့သူဒီ focus မပြတ်တဲ့နေရာလေးလဲရှိရဲ့ပေါ့နော်ကျွန်တော်တိတ်မကြိုက်ဘူးပြီးရင် micro lens micro lens ကတော့ကျွန်တော်ဒီအမှအကြိုက်ဆုံးသူ့အတုံးပြအပြောဖို့ကောင်းတယ်အမေတို့မှာတခုအားနိုင်ချက်လေးရှိတာအဲဒီ micro rate အရင်တူတယ်ပေါ့နော် focus ပြတ်တဲ့နေရာသူတတ်မှတ်ထားတဲ့နေရာမှာ focus ပြတ်တယ်ဒါပေမဲ့စာလေးဘာလေးရိုင်းတော့အဆင်ပြေမယ်ဒါ micro lens မတက်ခင်ပုံဒါ micro lens တက်ပြီးပုံပါဒီ lens မှာအကောင့်နေတော့တိုင်းရင်လို့အဆင်ပြေပါဘူးကျွန်တော်တော့ဆိုင်းရင်ကြည့်တာပါတယ်ဒီပုံလေးဆက်ကြည့်ပေးပါဦးတချို့နေရာမှာအဆင်ပြေရတာဒါအကောင့်နေဖတ်ပြီးတော့နိုင်မှာအရင်ကတ်ရပါတယ်ပြီးရင် tripod လေးကျွန်တော်မနေ့ကပြောဖို့မေးသွားလို့ပါဒီ framework ကတော့ဒီ out အဆင့်ဒုတိယအဆင့်နဲ့ဆွဲလို့ရပါတယ်။ဒါဒီ framework ကတော့ပြောရမယ်ဆိုရင် phone ကကျွန်တော် lens တွေတက်လိုက်မနိုင်ပါဘူး။ဒီ D1 ကတော့မခံနိုင်ဘူး။ phone တွေတက်ပြီးတော့အဆင့်မပြေဘူး။ကျွန်တော်လဲကြိုက်ကို phone ပဲဈေးကြီးကြီးပေးပြီးထိခိုက်သွားနိုင်ပါတယ်။တော့ဘာလို့ဒီ lens ကို review လုပ်လဲဆိုရင်ကျွန်တော်ကိုယ်တိုင် Facebook မှာအရင်ခေတ်စားနေတဲ့လို post လေးနေတယ်ပါ။ကြီးရတော်တော်လူကြိုက်များမှာသူတို့ဆီမှာ comment တွေလည်းတော်တော်များပါတယ်။ဝါကျင်တဲ့လူတွေထပ်ပြီးခံယူချင်တဲ့လူတွေရင်းမမိအောင်လို့ပါဒါကောင်းလားမကောင်းလားကျွန်တော်ကိုယ်တိုင်စမ်းတက်ပြီးမတိတဲ့လူတွေအတွက် review လုပ်ပေးချင်တာပါကျွန်တော်တော့အထည့်ပြောတယ်ကောင်းတယ်မကောင်းဘူးဒါအားလုံးခြုံငုံပြောရင်ဘရိုထားဖို့ဝယ်တင်လားငွေတင်လားခေါ့ကိုဆုံးဖြတ်ကြည့်ပါကျွန်တော်ဒီဗီဒီယိုလေးကိုဒီနားမှာပဲဆွန့်တက်ပါမယ်ကျွန်တော်တော့ဒီ lens တွေကိုလုံးဝဝယ်ဖို့ recommend မပေးပါဘူးအားလုံးပဲနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်